properties of chord. Theorem 11. If they gave you two chords of Lejeune-Dejean of a cycle, so why the Kuya Lejeune-Dejean the entire set, Chajare, in the cycle, so why Nema? So why Nema, the Niyama Chajare, so in the project, Nyaulet, of the lengths, length or layout of segments of Nimpia Mia of one chord. Tomorrow, Tama Li Juye, Nimpia Mia, Miaulati is equal to Nivali me, but the narrow to the project Miaula of the length layer or segment of the other chord. A child or Li Juye, Nimpia Mia, Miaulene, Nivali me. Okay, Taka Siamaga, English Lulu Payin, the Shibiawara. အောင်မမြန်မာလိုလေးရရှိတယ်။စဝိုင်းတစ်ခုတွင်လေကျိုးနှစ်ကျောင်းဖြတ်လေလေကျိုးတစ်ခုဤမြင်းပြက်နှစ်ခုအလျားများမြောက်လက်သည်အခြားလေကျိုးဤမြင်းပြက်နှစ်ခုအလျားများမြောက်လက်နှင့်တူသည်။โอเคဒီဟိုကညီပဲကြည့်ရစင်စပေါ်ကနားမလည်ဘူးပုံလေးနဲ့ကြည့်မှရမှာ။ကဲပုံလေးကြည့်ပါဦးဆင်မလို့ပုံလေးမှာဘဟုအရှိတဲ့စဝိုင်းလေး အေဂျိုးနှစ်ကျောင်းရှိတယ်။အဲ့လေကျိုးနှစ်ကျောင်းကြီးစဝိုင်းနေရာအမှတ်ဖြီးစွဲနေရာလေးမှာအင်တာဆက်ဖြတ်နေတယ်။ဒါဆိုရင် AB ဆိုရဲကျွန်တော်ခေါ်ရင်မှာအပိုင်းနှစ်ပိုင်းစက္ကန့်2စက္ကန့်အပိုင်းနှစ်ပိုင်းရှိတယ်။အဲ့အပိုင်းနှစ်ပိုင်းရဲ့မြောက်လက် AB နဲ့ PB နဲ့မှတ်တာကပိုစင်တယ်။စဝိုင်းတစ်ခုရဲ့မှာမဟုတ်လေကျိုးနှစ်ကျောင်းဖြတ်တယ်ဆိုရင်အမှတ်တနေရာမှာဖြတ်တယ် If two secant, ဆိုတာမင်းတို့သိရင်ကျမတို့ဝင်းဖြတ်မြင်းစဝိုင်းကိုဖြတ်ပြီးဆွဲထားတဲ့မြင်း2 secant ဝင်းဖြတ်မြင်းနှစ်ကြောင်းကိုအားလုံးဆွဲကြမယ်သူအစားကစဝိုင်းပုံကိုဆွဲကြမယ်ဘုရားနေဆွဲမှာတော့front and eighth turn နဲ့ကွာပြင်ပမှတ်တနေရစဝိုင်းရဲ့အပြင်မှာရှိတဲ့အမှတ်တနေရနေပြီးတော့စဝိုင်းပုံကိုဝင်းဖြတ်မြင်းနှစ်ကြောင်းအောင်ဆွဲမှာ အဲ့လိုဆွဲလိုက်တဲ့အခါ the project မြောက်လက် of the length of one secant လမ်းဆိုအလျားတစ်ခုလုံးရဲ့အလျား one secant ဝင်းဖြတ်မြင်းတစ်ခုရဲ့အလျားနဲ့ and its eighth turn secant eighth turn ဆိုအပြင်ဘက်ပိုင်း secant ဆိုအဲ့ဒီဝင်းဖြတ်မြင်းလေးရဲ့အပြင်ဘက်ပိုင်းမြောက်လက်ဒီ is equal ညီနေပါလိမ့်မယ် to the project မြောက်လက် of the length of other secant အခြားသောဝင်းဖြတ်မြင်းရဲ့အလျားနဲ့ is eighth turn secant သူရဲ့ပြင်ပအပိုင်းမြောက်လက်နဲ့ညီနေပါလိမ့်မယ်။โอเคအင်္ဂလိပ်လိုဆိုတော့နည်းနည်းလေးရှုပ်တာပေါ့အမှမြန်မာလိုလေးကြည့်အောင်။ပြင်ပမှတ်တစ်ခုမှာစဝိုင်းတစ်ခုပေါ်သို့ဝင်းဖြတ်မြင်းနှစ်ကြောင်းဆွဲခါမှာသူဝင်းဖြတ်မြင်းများဤတစ်ခုလုံးအလျားနှင့်အပြင်ပိုင်းအလျားမြောက်လက်အချင်းချင်းတူညီကြသည်။ဒါလေးကမြန်မာလိုလေး။
ဆိုတဲ့အမှတ်လေးရှိတယ်။အဲ့ဒီပီကနေပြီးတော့ဆင်မတို့စီကနှစ်ချောင်းဆင်မတို့ပီပီအေးဆိုတဲ့စီကနဲ့ပီဒီစီဆိုတဲ့စီကနှစ်ချောင်းဆွဲလိုက်တဲ့အခါမှာအဲ့ဒီစီကအထမစီကရဲ့တစ်ခုလုံးပီအေးဆိုတဲ့တစ်ခုလုံးနဲ့အပြင်ဘက်ပိုင်းပီပီတစ်ခုလုံးပီအေးနဲ့အပြင်ဘက်ပိုင်းပီပီရဲ့မျောလာသည့်နောက်ထပ်စီကရဲ့တစ်ခုလုံးပီစီနဲ့အပြင်ဘက်ပိုင်းပီဒီဆိုတဲ့မျောလာလေးနဲ့တ
တွေ့ဒါလေးပဲ
ဒါဆိုရင်ဆင်မတင်နေအတွက်တင်တာကဒီဟိုက11နဲ့ဒီဟို12ဒီဘက်ကလွယ်တယ်ဒီဟိုက11ကစဝိုင်းထဲမှာလေကျုံးနှစ်ခုရဲ့ညင်းပြမြောက်လက်ချင်းတွေ့တယ်ဒီဟို12ကကြတော့ပြင်ပမှတ်ကနေပြီးတော့ဆင်မတို့ဝင်ပြမြင်တဲ့ကြောင့်ဆွဲတဲ့အခါမှာအဲ့ဒီဝင်ပြမြင်ရဲ့တစ်ခုလုံးနဲ့အပြင်ဘက်မြောက်လက်အချင်းချင်းတွေ့တယ် ဒီကဒါလေးတွေဒီတီရိုနှစ်ခုကိုသုံးပြီးတော့အဓိကထားသုံးပြီးတော့ကျွန်တော်ပုံစံလေးတွေတွေ့ကြည့်ရအောင်ဒီမှာအတင်းနှစ်ခုပဲရှိတယ်ရှေ့မှာတော့တင်ပြတာ1 2 10ရှိတယ်လိုအပ်ရင်လိုအပ်တဲ့ဒီရိုနှစ်လေးတွေကိုတော့ခေါ်ပြီးတော့တုံးကြတယ်ဒါစာပြီး Find the radius of the cycle. Radius is a chin wad. A chin wad is a chin wad. So, I am going to say that I am going to say that I am going to say that. A chin wad is a chin wad. So, I am going to say that I am going to ပုံနာအချင်းကြီးရပါတယ်လို့မင်းတို့သိတယ်အချင်းဆိုတာဘဟုဘုဖြစ်ပြီးဆွဲထားတဲ့အေဘီအေဘီဆိုတာကိုသိရင်အချင်းကိုသိရင်အချင်းဝါဆိုတော့ဒီမှာတဝက်ဝက်လာရင်အချင်းဝက်ကိုရမှာပေါ့အဲဒါဆိုပုံလေးကိုကြည့်မယ်ဆီယမ10ဟိုရန် 11ဆိုတဲ့မြင်းကြီးကပဟိုကိုလည်းဖြတ်လာတယ်။ဓာတ်မှတ်လည်းကြရယ်ဆိုရင်မင်းတို့သိပါတယ်။ဓာတ်မှတ်ကြရင်ထောက်ဝပိုင်းတယ်။ဒီလိုလား7ရှိရယ်။ခဲဒါဆိုဆီယမအားလေးယူသားမယ်။OB ဆိုတဲ့မြင်းကြီး AB လို့ရေးလိုက်ရတယ်။OB လို့ရေးလိုက်ရတယ်။OB ဆိုတဲ့မြင်းကြီးဒီဘသူ့ကိုဓာတ်မှတ်ကြနေတော့ CD ဆိုတဲ့မြင်းကြီးကိုဓာတ်မှတ်ကြတယ်။ဒါကြောင့်မလို့ဆီယမတို့ဓာတ်မှတ်ကြရင်ထောက်
31 plus 7 semau tivi da thong ma cha lo thaw wat di pai na ab so ra ga le court cd so ra ga le court ko na chang di e so le a ma le ma chat che ga pong tan ni la bi lo phyet le da so yin min no ti ba bi po 11 ya a di ko na khu yi segment yin jet ti ye myaw le tu le da so yin ab ye yin jet na khu ga ae ne ab cd ye yin jet na khu ga ce ne e da myaw mae no ab ye yin jet na khu ga ae ne EB CD ရဲ့ မြင်းပြတ်နှစ်ခုက CE နဲ့ ED ကဲဆင်းမှမြောက်လိုက်ပြီ AE into EB CE into ED ဒီလို11 AE တန်ဖိုးကဘယ်လောက်တုံးပေးထားလဲ12 EB တန်ဖိုးက8 CE က 2H ED က 2H ခုနလေးရှာတာစမုပ်အစားတွေတွန်းလိုက်မယ်ဒါဆို8တစ်လုံးကြည့်သွားမယ်ဒီဘက်က 4H 4လေးရတော့စားလိုက်တော့ H ကဘယ်လောက်ရမလို့ဆိုတော့3ဒါမင်းတို့ဒီစမလို့ကျင်တာ8ကိုလို့ကျင်နေတာမဟုတ်ဘူးအချင်းဝက်ကိုလို့ကျင်တာအချင်းဝက်ကိုလို့ကျင်လို့ဆရာမကအချင်းကြီးဖြစ်တဲ့ AB ကိုရှာကြည့်နေရ AB ဆိုတာဘာနဲ့ဘာနဲ့ပေါင်းတာတော့ AE နဲ့ EB နဲ့ပေါင်းတာမလားဒါဆိုရင် AB ဆိုတာ AE နဲ့ EB နဲ့ပေါင်းတာ AE ကပုံစံပေးထားတာ12 EB က8လေ8ကခုပဲစမထွက်လာတာ3ဒါဆိုရင် 12 plus 3 ဆိုတော့15ပေါ့AB ဆိုတဲ့အချင်းကြီးက15ဖြစ်သွားပြီ။ဒါဆိုရင်အချင်းဝက်ကဘလောက်ဖြစ်မလို့မင်းတို့သိတယ်။အချင်းဝက်ဆိုရင်အချင်းကိုတဝက်ဝက်လိုက်ကြရအောင်။ Radius OA လေးကိုလုံးချင်းရင် AB ဆိုတဲ့အချင်းကြီးကိုထဝက်ဝက်လိုက်တော့51.27.5 ရတယ်။ဒီမှာတို့ဒီ run 11နဲ့ 20 အရင်လွယ်ပါတယ်။ပုံစံလေးတွေကအဲဒါဆိုရင်ဒီပုံစံလေးကိုရပြီဆရာမကယူစားလိုက်မယ်။နောက်ထပ်လွယ်တဲ့တစ်ပုဒ်လောက်ထပ်တွက်ကြည့်အောင်။ဒါလေးဒီပုံလေးပေးထားတယ်သူက given cycle o ဘိုးဘိုးရှိတဲ့စပိုင်းလေးမှာ radius က6တဲ့ radius ဆိုတာဘာလို့အချင်းဝက်အ
ချင်းဝက်ဆိုတာဘဟုဝါနေပြီးတော့ဇဝိုင်းပေါ်မှာရှိတဲ့အမှတ်တစ်ခုကိုဆွဲတာမလားဒီပုံမှာဆိုရင် OD ကလည်းအချင်းဝက် OC ကလည်းအချင်းဝက်ဆီမှာကြိုက်တဲ့နေရာမှာ6ဆိုတဲ့ကဏ္ဍလေးကိုရေးလိုက်လို့ရတယ်ဆီမှာတစ်ခါလေးရေးလိုက်တော့မယ်6အချင်းဝက် EC က3ဆိုတော့ဒီနားလေးမှာ3ထည့်လိုက်တယ်ဆီမှာ PA က5ဆိုတော့ဒီနားလေးမှာ5EF က6ဆိုတော့ဒီနားလေးမှာ6ဘာရှာခိုင်းတော့ AB ဒီနားလေး AB က question mark PE PE ကဒီနားလေးမှာ question mark okay ဆရာမကပေးချက်တွေနေချက်တွေရေးဖို့အတွက်နေရာမရှိလို့ပုံမှာပဲတစ်ခါတည်းဖြည့်လိုက်ပြီ okay ဒါဆိုရင်ဆရာမကရှာလို့ရတဲ့တန်ဖိုးအကုန်သိတဲ့မြင်းချောင်း၃ချောင်းစလုံးဒီမင်းတို့သိတဲ့ပြင်ပမှန် P ဆိုတဲ့အမှတ်လေးကဆွဲထားတယ်ဝင်ဖြတ်မြင်3ချောင်း BAB ကလည်းဝင်ဖြတ်မြင် PCD ကလည်းဝင်ဖြတ်မြင် PEF ကလည်းဝင်ဖြတ်မြင်ဝင်ဖြတ်မြင်3ချောင်းလားဆရာမတို့ရဲ့ဒီဝါကျွဲလေးတွေဝင်ဖြတ်မြင်7ချောင်းပဲလို့လားဒါဆိုရင်ကျွန်မတို့2ချောင်းနဲ့ဒီမှာပေါ့အဲ့ဒီ3ချောင်းမှာတန်ဖိုးအကုန်တည်တဲ့မြင်းချောင်းလေးတစ်ခုပါတယ်အဲ့ဒါဘယ်သူဆိုတော့ PD ဘာကြောင့်လဲသူက OD လေးကအချင်းဝက်လေးက6လို့ပြောတယ်အချင်းဝက်လေးက6ဆိုရင်အချင်းဖြစ်တဲ့ CD ကဘယ်လောက်ဖြစ်မလဲမင်းတို့သိတယ်အချင်းက6ဆိုရင် sorry အချင်းဝက်က6ဆိုရင်အချင်းကသူ့ရဲ့နှစ်စားဆိုတော့စနစ်ဖြစ်မှာပေါ့ဆရာမသူ့ကိုရင်ရှာလိုက်မယ် radius က6လို့ပြောရင် diameter ဒီသိကြတယ်စနစ် diameter ကိုဆရာမတစ်ခါလဲနာမည်လေးပါခေါ်လိုက်တယ် DC DC လေးကစနစ်ဆရာမ DC ကိုလိုချင်နေတာမဟုတ်ဘူးအဲ့ဒီဝင်းဖြတ်မြင်တစ်ချောင်းလုံးPD, PCD ဆိုတဲ့ဝင်းဖြတ်မြင်းတစ်ချောင်းလုံးရဲ့တန်ဖိုးကိုတွေ့ကျင်တာဒါဆိုရင် PC နဲ့ CD လေးနဲ့ပေါင်းပါပေါ့ကြည်လိုက် PD ဆိုတဲ့တစ်ချောင်းလုံးကိုလိုချင်ပြင်ပပိုင်းဖြစ်တဲ့ PC လေးနဲ့ထဲမှာရှိတဲ့ CD အချင်းချင်းနဲ့ပေါင်းလိုက်တော့3 plus 12အဖြစ်က15ဆရာမဒီအလဲဝင်းဖြတ်မြင်းတည်သွားပြီ Okay ဒါဆိုရင်ရှာလို့ရတယ်ဒီဝင်း block ကိုသုံးမလဲရမင်းတို့သိတယ်ဆရာမတို့အပေါ်ဝင်းဖြတ်မြင်းနှစ်ချောင်းကိုရေရှာရအောင်ဒီနှစ်ချောင်းမှကြည့်မယ်ဒီအောက်က PEF ကိုလုံးဝထည့်အောင်မစင်စားဘူးဆရာမတို့အပေါ်နှစ်ချောင်းကြည့်ရအောင် TORAN 12ကဘာပြောတော့ပြင်ပမှတစ်ခုဟာနေဝင်းဖြတ်မြင်းတစ်ခုဆွဲတဲ့အခါမှာအဲ့ဒီဝင်းဖြတ်မြင်းရဲ့တစ်ခုလုံးနဲ့အပြင်ဘက်ပိုင်းမြောက်လက်ချင်းတူကြသည်လို့ပြောတယ်တစ်ခုလုံးဆိုတော့ဆရာမတို့ PB အပြင်ဘက်ဆိုတော့ PAရောက်ကြတော့ PD တခုလုံးပြင်ပပိုင်းက PC ကျွန်မတို့အပြင်ပပိုင်းနဲ့တခုလုံးဘသူ့ကိုရေးရရပါလဲရောက်တာကခဲတာဆိုရေးကြမယ် PA နဲ့ BB ဆက်မလို့ရ BA BB အပြင်ပပိုင်းနဲ့တခုလုံးဒီကကြတော့ PC BD PC BD ဒီလိုပဲเนาะတခုလုံးနဲ့အပြင်ပတခုလုံးနဲ့အပြင်ပဒါဒီဒီဝမ်ဘလောက်တုံးဆိုတော့ဒီဟာ12သုံးလိုက်တယ်ခဲ PA လေးညာဘလောက်တင်မလို့5PB ကကြတော့ဘယ်လောက်တုန်း PB ဆိုတာဒီနှစ်ခုပေါင်းလာတာမလား5နဲ့ AB နဲ့ပေါင်းလာတာခဲ5နဲ့ AB နဲ့ပေါင်းလာ PC ကပုံလေးမှာကြည့်လိုက်တော့3 PD တစ်ခုလုံးကဆက်မရှာထားတယ်လေအပေါ်မှာ15ခဲဒါဆိုတော့ဆက်မရှာမယ်15သုံးလေးက45 45ကို5လေးရလာစားလိုက်တော့9ရမယ်ခဲ5 plus AB ချန်နယ်5လေးရလာနောက်လိုက်တော့AB equal to 4ဆီမလို့ကျင်တဲ့ AB လေးက400ပါပဲအပေါ်ဘက်စီကံနဲ့ကြောင်းကိုရှင်းလိုက်တာ AB ဆိုတဲ့တန်ကိုလေးထွက်လာပြီဆိုရင်မင်းတို့ဒီလောက်ဆိုသိပြီဒီခါအောက်ဘက်ကစီကံနဲ့ကြောင်းကိုစဉ်းစားမယ်ဒီခါ PAB ကိုလုံးဝထည့်အောင်မကြည့်ရအောင်ဆီမလို့စဉ်းကိုမစဉ်းစားတော့ဘူးဒါသူလည်းပဲ TORAN 12တုံးပါတစ်ခုလုံးနဲ့အပြင်ဘက်ပိုင်း PC နဲ့ PD အပြင်ဘက်နဲ့တစ်ခုလုံးB နဲ့ B ရအပြင်ဘက်ပိုင်းနဲ့တစ်ခုလုံးလိုက် K နဲ့ B B C နဲ့ B D B E ကဆရာမမသိဘူး B E ပဲထားမယ် B F ကတော့မင်းတို့သိရမယ် B E နဲ့ဘာနဲ့ပေါင်းတာရော6နဲ့ပေါင်းတာလားဟောဒီမှာ B C လေးကဆရာမတန်ဖိုးပေးထားတယ် 3 B D လေးက15ဒါဆရာမသိပြီးသားတန်ဖိုးပဲဒါဆိုရင် B E ကဝင်မြောက်လိုက်တယ် B E နဲ့ B E နဲ့မြောက်တော့ B E squareBE နဲ့6နဲ့မြောက်တော့ 6BE 15 3လေးက45အဲဆီမှာ45ကိုဒီဘက်ပြန်ပို့လိုက်မယ်ပို့လိုက်တော့ PE square plus 6PE minus 45 equal to 0ဒီလိုပုံစံဆိုဘာလောက်တော့မင်းတို့ဒီလေ
ဆောက်ခွဲကိခွဲမယ်တစ်ချေကခွဲမယ်โอเคမင်းတို့ခွဲဖို့ကြိုးစားနေတဲ့အခါမှာဘယ်လို့မှခွဲမရပါဘူး ကျွန်တော် p square plus 6p minus 45 equal to 0 တစ်ချေကလုံးဝခွဲလို့မရပါဘူးဒါဆိုတစ်ချေကခွဲလို့မရရင်ဘယ်လိုဖြေရှင်းမလဲဆိုတာကိုမင်းတို့ chapter 5 နဲ့ 6 မှာအများကြီးလောက်ခဲ့တယ်လက်ထပ်ဂိမ်းကြီးဖြစ်အောင်ပြောင်းမယ် လက်ထပ်ဂိမ်းကြီးဖြစ်အောင်ဘယ်လိုပြောင်းလို့မင်းတို့မှတ်မိတယ်အနောက်လေးစားဒီအကြောင်းကိုပြန်စဉ်းစားမယ် p square plus 6p equal to 45 ဖြစ်တယ်ဆိုရင်မင်းတို့တည်းရဲ့ကျွန်တော်တို့အလေရကိန်းဒီ ชี้หน่อมหยอกชี้อ่ะ26นี่เนี่ยซ้าไล่มา6กูนี่เนี่ยซ้าไล่เองเราอย่ารอ3ไอ้ตรงนั้นถัดเจนไล่กูปัญญาจีนเนี่ยเบ็ดบักกูแลป้องมั้ยญาบักกูแลป้องมั้ยโอเคดาลีดาลีนี้ชัปเตอร์5เนี่ยเสร็จมามินุอะญาจีลุกขึ้นได้พีอีสแควร์6พีอีนุ่ง45ก็จะมาอีกอะป้อง45ดีอะป้องกูเนี่ยอะป้องกูบะยะถั่วละเลยเสร็จมาเปล่าเลย ဘာကြောင့်လဲဆိုတော့ဒီအကြောင်းကိုစဉ်းစားတာလို့ကျွန်မပြောတယ်အပေါ်ကအကြောင်းလေးကိုစဉ်းစားတာ6b ဆိုရင်ဒါဒီရှေ့နောက်မြောက်ချင်းရဲ့မှတ်စားဖြစ်မှာဒါဆိုရင်ကိုယ်ထပ်ဝက်ဝက်လိုက်မယ်6ကိုထပ်ဝက်ဝက်လိုက်ရင်3 3ကိုနှစ်ထပ်တင်လိုက်ရင်5ဒါဆိုရင်ကိုယ်ဘယ်ဘက်ကိုလဲပေါင်းလဲညာဘက်ကိုလဲပေါင်းလဲတူညီတော့ကဏ္ဍတစ်ခုကိုကျွန်တော်တို့ညာကြီးရဲ့ဘယ်ဘက်ကိုညာဘ
ဒါဆိုရင်အပေါင်း၃၀၀ဒီဘက်ကိုလာလိုက်တော့အနှုတ်၃ပေါ့။ ဒါဆိုရင်ဒီတန်ဖိုးလေးက square root of 54 minus 3 တန်မိုးလေးကထူးထူးဆန်းဆန်းလေးထွက်နေပေမဲ့ဒါဒီအပြေးမှန်ပါ။ဒီပုံစံလေးဒီ แกถ้าส่วนถ้าแลยาลောက်ไปลงทีนี้สมมุติว่าเทโอรัน 11 12 Okay, namanya menu cek tapi kuih sih. Sama lagi mana ABCD versi sama atau pilih jamu pilih aja. Kita tahu ini sama lu. X ni Y usaha mana di mana X dia versi ya X versi sama apa? Kita tiwan 12 kau tahu malu jual menu dia tiwan 12 di sekian macam yang sama tak kuat ni. Kuncian ni nak kuat soalnya kama. Ini kuncian ni ada kulong ni ada yang berbaik nyawa la cek tu ni. Ada kulong so P A yang berbaik so P B P A ni P B. ตะคู่ลงซอ PC อเปญบายซอ PD โอเค PD PA เนี่ย PD ญาณละดิ PC เนี่ย PD ญาณละเนี่ยถูกแก่เทียวอ่ะ 12 PA จําพวกเราต้องไม่รู้ตัวละ PA เลยอ่ะ PA ซออสอสงสุป้องออกมาเสียมาแล้ว P
ဒီနေရာမှာအကုန်ပေါင်းမှာဆို 2h + 1 + 3 ဒီခါလဲ 2h + 4 ရေးလိုက်လေရတယ်။ဆရာမလို့ဒီလိုလေးရေးပေးလိုက်ရတယ်။ 2h + 1 + 3 ဒီဒီနေရာမှာပြီးတော့ 3 pc pc ဆိုအစအဆုံးဆိုပေါင်းမယ်။73အပေါင်း h - 1 ဒီခါလဲပေါင်းကြည့် h စနစ်အပေါင်း h ဒီလိုရေးလိုက်ရတယ်။ဆရာမလို့73အပေါင်း h - 1ရေးပြချင်လိုက်ရတယ်။ okay pd ရတော့ h - 1ကျေဒါဆိုရင်ဆရာမတို့ရှင်းမယ်ဒါလေးကိုရှင်းလိုက်တာ 2h + 4 သူ့ကိုရှင်းလိုက်တာ 12 + 8 ဟိုက x - 1အဲဒါကိုမျှောက်လိုက်မယ်3 4 6 3 4 3 7 12h - 12 a square - 8 okay ဆရာမရှင်းမယ်သူက 6h + 12သူက a square ရှေ့ဆုံးပို့လိုက်မယ် 12h ရဲ့ x နောက်တော့ 11h - 12ဒီဘက်မှာတုံညထားခဲ့ပြီးတော့ဆင်မဒီဘက်ကိုအကုန်ပို့ပြီးရှင်းလိုက်ပြီး a square 11 a c 6 not of by a အနုဆက်နေတဲ့ဒီဘက်ကအနုဆက်နေတဲ့ပေါင်းတော့အနုနဲ့ဆက်လေး okay ကံကောင်းစွာနဲ့ပဲဒီပုံစံလေးကတော့စာခွဲပင်ခွဲလို့ရပါတယ်အနုနဲ့ဆက်လေးဆိုတဲ့ gain ကိုဆင်မတို့ plus 5 a ရအောင်ခွဲမယ်ဆင်မတို့နဲ့ဆက်လေးဒီစနစ်နဲ့လေးနဲ့ခွဲလို့ရတယ်ချောင်းလေးနဲ့ခွဲလို့ရတယ်တုံးရှိလေးနဲ့ခွဲလို့ရတယ်မဒီထဲမှာ5 h ဖြစ်စီတာတော့မင်းတို့တည်းရ83 24ပေါ့ဒါဒါဆိုအားလေးနဲ့ခွဲလိုက်မယ်0 a square ဆိုတော့ h နဲ့ a 83မှာအပေါင်းကကြည့်ရမယ်ဆိုတော့8ကအပေါင်း3ကအနှုန်းအဲ gain တစ်ခုမြောက်ချင်း3များရစီရဲဆိုတဲ့ဒိဗေက3များရဲ့မြောက်ချင်းဆိုင်ရာကုန်တတိယဒီဒီ gain မဆို3များနဲ့မြောက်ရင်မြောက်လက်က3များရတယ်အဲဒါဆိုရင်မြောက်လက်3များရဖို့အတွက်ဆိုအဲ gain တစ်ခုထဲမှာတစ်ခုခုကတော့3များဖြစ်ရမယ်x + 8 ਨੇ 3 ਨਾਲ ਖਿੱਚੀ ਫਿਰ ਮੈਂ ਔਰ ਦਾ ਮੋਂ ਹੈ x - 3 ਨੇ 3 ਨਾਲ ਖਿੱਚੀ ਫਿਰ ਮੈਂ ਤਕੂ ਕੋ ਆ ਤਾਂ 3 ਨਾਲ ਖਿੱਚਿਆ ਮਾ ਤੇ ਜਾ ਰਹੇ ਅਰੀ ਆ ਨੇ ਸ਼ਾ ਲਾਈਟਾ x = - 8 ਔਰ x = 3 ਓਕੇ ਸਿਆ ਮਾ ਸ਼ੀ ਮਾ ਲੈ ਪਿਓ ਗਏ ਨੇ ਸਿਆ ਮਾ ਲੋ ਅਕੂ ਸ਼ਾ ਨੇ ਆ ਦੀ ਨਿੰਜ ਜੇ ਲੇ ਦੀ ਅਲਿਆ ਦੀ ਸ਼ਾ ਨੇ ਆ ਅਲਿਆ ਮਾ ਅਨੌਕ ਸੋ ਆ ਲੋਂਗਾ ਮਾ ਸ਼ੀ ਦਾ ਜਾ ਮਲੋ ਅਨੌਕ ਠੱਟ ਦੇ ਅਖੀ ਦੀ ਇੰਪੋਸੀਬਲ ਮਾ ਫਿੱਟ ਨਾਈ ਹੋ ਮਾ ਫਿੱਟ ਨਾਈ ਹੋ ਸੋ ਫਿੱਟ ਨਾਈ ਨੇ ਅਖੀ ਆ ਬਾ ਰੋ x = 3 ပေါ့ကာဆိုဒီပုံစံလေးမှာ x တန်ဖိုးလေးက3ရပါတယ်ဒါလေးက t1 12ကိုသီးတန်တုံးလာတဲ့ပုံစံလေးလဲလွယ်လေးမင်းတို့တာဝန်ကမင်းတစ်ခုလုံးရဲ့အလျားကိုရှာတဲ့အခါမှာတတိယထားရုံပဲ 2h + 1 + 3ပေါင်းပြရတယ်ဆိုတာမမေ့ဘူးဒါလေးတစ်ခုပါပဲ t1 12ကရမ်းလွယ်ပါတယ်အဲနည်းနည်းလေးကတဲ့ပုံစံလေးနဲ့ဆရာမတို့အဆုံးသတ်ကြရအောင်။နောက်တစ်ပုဒ်တော့တက်မယ်နော် in cycle o ရဲ့သူလည်းပုံလေးပေးထားတယ်ပုံအကျမ်းလေးပေးထားဒီပုံလေးပေးထားတယ် cycle o အဟိုးအူရှိတဲ့စာဝိုင်းလေးမှာ cot ab ab ဆိုတာလေးကျိုးပြီး is perpendicular တောင်းမှတ်ကြရတယ်ဒီမှာတောင်းမှတ်ကြထားတယ် cd ဆိုတဲ့မြင်းပုံတောင်းမှတ်ကြရတယ် at p p ဆွဲနေရာလေးမှာတောင်းမှတ်ကြရတယ်။ ab က16ဟုတ်တယ်။ ab တစ်ခုလုံးက16ဆီမှာဘယ်နာရေးရမှာမသိတော့ဘူးရေးတော့ဘူး။သူကနှစ်ခုအောင်ပြန်နေရတဲ့ကြောင်း cp လေးကတော့4ဆိုတော့ဆီမှာ cp ဒီနားလေးမှာ4ကပ်ရေးလိုက်။ pd လေးက10ဆိုတော့နားလေးမှာကပ်ရေးလိုက်။ဒါဆို cd ဒီကြောင်းလုံးကဘယ်လောက်ရှိအောင်မလုပ်သေးရဲ့။ဒီဘက်ချမ်းလေးက4ဒီဘက်ချမ်းလေးက10ဆိုတော့တောင်းလိုက်ရင်14ရှိ။ cd က14ရှိအောင်ဆီမှာပုံမှန်ကြည့်ရတဲ့သိနေပြီ။အိုင်းဆိုရှာပါ radius radius ဆိုတာအချင်းဝတ်အချင်းဝတ်ဆိုတာဘဟုဝါနေပြီးတော့စပိုင်းပေါ်မှာရှိတဲ့အမှတ်တစ်ခုကိုလမ်းဆက်တွေ့ရမှာအခုမင်းတို့ကြည့်လိုက်ဘဟုမှာ o ဘသူနဲ့မှာမဆက်တွေ့တာဟုတ်ဒါဆိုရင်ဆီမှာဒီပုံမှာအချင်းဝတ်မရှိသေးဘူးဆီမှာရှာမှာအချင်းဝတ်ဆိုတာဆီမှာဆက်ပြီးလိုက်မှာပေါ့ o လေးနဲ့စပိုင်းပေါ်မှာရှိတဲ့အမှတ်တစ်ခုဒီလေးနဲ့ကိုဆက်ပြီးလိုက်ဟုတ်ဒီဒါလေးကိုထွက်ထွက်လိုက်မဆွဲလဲရပါတယ်ဆီမှာဆွဲပြီးတာအဆိုဆီယမတကယ်ရှာမှာကအဲ့ OD ဆိုတဲ့အချင်းဝတ်ကိုရှာမှာအဲ့ OD ကိုရဖို့အတွက်ဆီယမဘလို့မှရှာမရဘူးပုံကြီးကကိုလုကန်နိုင်မင်းတို့လည်းမြင်တယ်ဒါဆိုရင်ဆီယမတို့ကထွေကန်ပုံစံပိုင်တာကိုက71လေးကိုတုံးရှာရင်လွယ်တယ်လေဒါဆိုရင်သူ့ကိုထွေကန်ပုံစံလေးနဲ့ဖြစ်သွားအောင်ဆီယမဒီအဲ့ဒီ O ကနေပြီးတော့ CD ဘောကိုတောက်မှတ်ကြမြင်ဆွဲမယ် AB ဆိုရင်လေးကျိုးဘောလည်းတောက်မှတ်ကြမြင်နှစ်ခုစလုံးဆွဲမယ်AB ဘောင်လည်းဆွဲမယ် CD ဘောင်လည်းဆွဲမယ်โอเคဒီလိုလေးတောင်းမကြနေပြီးဆွဲလိုက် AB ဘောင်လည်းဆွဲတယ် CD ဘောင်လည်းဆွဲတယ်တောင်းမကြတင်ရတာလေးနဲ့ဆွဲတယ်
Okay, nama ni apa pilih ya? Itu, okay. Tapi kalau jenah Odino, Ino di mana? Eh, sah syarat me. Sama soalnya raga draw OE down me AB. OE ya AB bawa down me jasa le, OF kaca CD bawa down me jasa le, biro Odino le sama sakit le. Okay, dari soalnya raga. เฮ้ยถ้าส่วนอะไรทำมาจ่ายส่วนกี่สายอยู่เสียมาอยู่ตรงวันมาโบทำมาตีจ่ายทั้งวันตีไปเนี่ยถ้าได้ที่วันเซเว่นโอเคเสียมาส่วนเรื่องนี้เราคุยตรงตัวอยู่ตรงไหมโอเอเลียเอบีโบทำมาจ่ายตัวจำรูปตัวเนี้ยตัวเนี้ยถูกว่าเราเอเอเนี่ยเอบีเนี่ยตัวเอบีที่จำรูปว่าสักเช้าสุดเราตัวทั้งวันอะไรตัวเปล่าอย่างเราเชื่อสิยาเลยไหมที่ไหนโอเค OE เลียเอบีบอกทำมาจ่ายตัวจำมุทวะไปเนี่ยเอเอเลเนี่ยเอบีเลเนี่ยดูเลยเอบีส่วนนี้มีตัวทับไปบ้านไหนจ้าเอบีอาตัวนี้มาเลยสักเช้าเราไปได้เลยอันนี้สักเช้าทับไปบ้านไหนจ้าเชียร์เลยถ้าเกิดว่าเซฟันแค่ที่ว่าเซฟันเราดูดีแค่ตรงนี้ว่าจังตรงมาเราจะมองไม่จังหนอสวยแล้วกูอัฟเลียซีดีบอกทำมาจ่ายเป็นตรงนี้เป็นตรงนี้ตรงซีเอฟเนี่ยเอฟทีเนี่ยดูเลย CDG ก็ทั่วว่ามาเป็นตัวเลวว่าไหมกูอ่ะเรียก CD ว่าทำมาจากเหรอ CF กับ F ที่เนี่ยตัวเอง CD นี่ก็ทั่วไปไหมสลีเป็นอะไรเราไม่รู้จะมาเชื่ออะไรเลย CP อะไร PD อะไรแต่เสียสอดแต่จะเอาลงที่สลีเฉยอันนี้สลีอยู่ทั่วว่าอะไรเด้อคนในยาเลยตัวเดียวนะ Seven โอเคจะมาตัว Seven นี่มา Seven นี่ยิ่งไม่จังเลยขายพี่ไรเนี่ยจะมาดู ดูว่าเซเว่นโอเคเนี่ยถ้าส่วนเสียมาอย่างนี้ดูว่าเซเว่นในตรงนี้เสียมาตั้งแต่โลจินาก้าโอดีโอดีอยู่ยาปวดตัวส่วนเสียมาก้าฮอดีนาลีเลติยานเนี่ยฮอดีนาลีเลติยานเอฟที่เราเสียมาตีว่าเลยเอฟที่เราคุ้มเฉลยจากเราชี้ตรงสอคนในชีวิตถ้าตัวดีนาลีชาบูเสียมาโลดีเลยแต่มาไปถ้ากูว่าสิว่าตรงมา เสียมาดีนาลีชาลุยาเป็นไหมตัวเนี้ยพี่ไอ้เนี่ยพอที่นาลีชาลุยาอันนี้ชาลุงเสียมาเปลี่ยวมาปุ๊บเสียมารู้เอบีสุเรนมินจิกาคอร์ดซีรีสุเรนมินจิกาเลยคอร์ดไอ้คอร์ดเนี่ยจะเอาเลโจเนี่ยจะว่าพี่สุเรนเนี่ยอะไรมาจะเชื่อกับปุ่นอะไรลาพี่เนี่ยเสียมาที่เราเปลี่ยวไปส่วนใหญ่เป็นตัวเราต้องยังไงสุราเมนูตีบาบีเห็นเดียวไหมเอบีสุรากาเลยเลโจย ซีรีส์สุราการเลยเลโจยไอ้เลโจนะจังวะสวายเนี่ยมาชีเลยพี่สุเรเนี่ยอะไรมาจะเชื่อกับปนนันดีลาพี่เนี่ยแต่ส่วนนี้ไอ้เลโจนักคุยเนี่ยมีเดียมีเงาละก็ดูจ่าเลยพอแต่ส่วนนี้เอพีเนี่ยพีบีเงาละดูซีพีเนี่ยบีดีเงาละเนี่ยจุมาพอที่ไรมาที่ไรซีพีซีพีเนี่ยบีดีสุเร ปีเนี่ยปีเอสุดเลยเช่าปีนี้นะปีเนี่ยที่ถ้าก้าปีเนี่ยปีเอสุดเลยเช่าปีนี้นะปีเนี่ยแล้วก็ตัวพอสี่ปีเลยอะเสียมาเอาไปได้เลยปีนี้เลยอะซอยไปทำไปได้ใช่ปีเลยอะเสียมาไม่ตีปีเลยบาลูไม่ตีอะมาเสียมาปีไม่ตีเลยเนี่ยอ๋อปีเดียวเสียมาชาร์ลีปีอะบาลูโตชิถ้าส่วนปีเลยอุติจีดีเชื่อส่วนไปเนี่ยบาลูโนไลน์ยาวอยู่ อีปีเลี้ยวน่าไรยาวอยู่ทำลำที่เสียมาดูอีปีอาเสียมาอุชาราบเราชิโร่เชื่อเชื่อเลยเชื่อเชื่อที่อาเสียมาปีปีเลี้ยวลูกเจมาร์โร่เชื่อที่อันนี้อีปีเลี้ยวเสียมาโน่ไรมาบ่ถ้าพี่เอ๋อพี่อันนี้เอ๋อพี่อาเจ้าเลยโอ้ลอยลอยเลยที่ว่าอีเลี้ยเสียมาเชื่อเชื่อเลยไอเชื่อเลี้ยวไปเลี้ยไปเลยมั้งพี่อีเลี้ยไปเลยมาบ่ที่ไรสี่ปีอาเลี้ยพี่ที่อาแทน อีพีนี้โอ้โหจีเสียมาคุณอาเจ้าเลยที่จะแช่งระหว่างเชื่อเชื่อเชื่อที่อันนี้อีพีโอ้โหอะไรเสียมาพีพีอะไรเนี่ยพีอาเจ้าที่อันนี้ที่อันนี้ที่จะที่อีเลียเสียมาชาร์ทวิดาเชื่อเชื่อเชื่อเนี่ยไปเลยเนี่ยไปเลยเนาะอีพีเนี่ยไปเลยมาเพราะที่มาเชื่อเชื่อเนี่ยอาเจ้าเสียมาอีพีที่เดินทางไล่ยีเนี่ยเราไม่รู้คุณอาเจ้าเลยเสียมาโอ้โหโลจินาเลยโอ้โหเนี่ยพี่อันนี้อีพีโอ้ยอะไรเนี่ยเสียมายาบีโอ้แต่จังหวะ เสียมาอีพีโอ้เต้ได้ยินเนี่ยแกลีดเซลียลีดเซลีเซ8-EP เนี่ย8+EPอ่ะปองตะกุยอันนู้นตะกุยไอ้นักคู่ของเนี่ยเองเสียงนักแท้อันนู้นนักเก่งนักแท้ยาเลย
Minu Chamia Lele Yabari, Jay Yiline, Dese Lia Lese, Shigin the Tesso, Shimataka, Chausali, Nagin the Tesso, Minor EP Square, K, Minor EP Square, Divella Line, Dese Lia Divella Line, Massali, EPology, Small Square Root Line. Square root degradation of plus or minus by army. Bajan Sema minus material. A layari shani, I fit at a jamu. A layama, a no machine at a jamu semaga. A pound and move away like that. Tasu Sema ebilia, square root of 24. Okay, Sema ebi yavisi, tune piangia, palayavio, or a kule yawari. Bajan nominuti, a tama stuga, go on tama yutila. Tasu tama stuga, minutin I naria, too early. Namu EPR square root of 24 so OF kale square root of 24. Okay, kuma sema out again loo jine radius fit audio shalu yabi by the go as the one down OFD so we tree gain ma down man ka na fit OD square di OF square ne FD square ne ni de OD square di OF square ne FD square OF square aku aya la square root of 24 the whole square FD square sema shata re minu FD ya di mati la Conneya, connects a square. Square root of 24, the whole square. 24, connect the taka, laser code, as a blauyaro, connects at OD square, the connects at the OD lia blauyano. Square root of 73 yamabo. I OD lady, Samo Lutin, a baligano, radiously. Do let you to the valley top eye. Tapene, I love you, Kanyarone, Mahopao. Do you are 7 year? Do you are 11 year? ตัวตรงวาระปุษาลีโอเคยามเอลุจินิสมองดีเนี่ยมาอีปีสวยติงกีตาอมตองจีนติชุกเลนี่เลยก็มาติเกงเอ็กซ์สวยทาบิโอตองเนี่ยดูดูไว้เนาะสมองอีปีลูกไว้ทาตองตองเอ็กซ์ลูกไว้มาติเกงทาตองตองเราส่งพี่อาทาไว้ทับไปโอเคถ้าส่วนเสียมาดีนี่เต็มเนี่ยดีทาบ้าตีโอระ 11 and 12 นะคู่เนาะมีโนจุญญะจินยาลาไปโลจินเลยเดี๋ยวถ้าส่วนเสียมารู้นอนในใจเลยที่ว่า11เนี่ย12ก็อติกาทาบิอะตะเดปุษสาลีต้องบ่ไปจันเนาะเลยไอ้ปุษสาลีต้องบ่ไปไว้สมมุติ ยามโง่ไล่หน้าทำให้แกจะได้เดียวสีได้หมดเสียมากก็ที่สุดทุกเต็มมาเลยที่สุดเต็มมาเลย